Okay အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒေါက်တာကျော်ကိုဝင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့အကြောင်းအရာကတော့ essential managerial and leadership skills ဖြစ်ပါတယ်အဓိကကတော့ဒီ company ဖွဲ့စည်းတစ်ခုမှာ manager အနေနဲ့ leader အနေနဲ့တာဝန်ထမ်းဆောင်မဲ့ပုဂ္ဂိုလ်တွေမှာရှိသင့်ရှိအပ်တဲ့ knowledge တွေနဲ့ skills တွေတနည်းအားဖြင့်တော့ဘ ഹു တုဒတွေနဲ့ကြွကျင်မှုတွေဟာဘာတွေလဲဆိုတာရှင်းပြမှာဖြစ်ပါတယ်ဒါကိုမရှင်းပြခင်မှာကျွန်တော်မိတ်ဆက်ပြစီခင်ဗျာကျွန်တော်ကဒေါက်တာကျော်ကိုဝင်းပါကျွန်တော်ဟာ1996ခုနှစ်မှာပြည်သူ့တက္ကသိုလ်ကနေကျောင်းပြီးလာခဲ့ပါတယ်အဲဒီကျောင်းပြီးတဲ့နောက်ပိုင်းမှာကျွန်တော်ဟာဒီ Mega Products Limited ကိုကျွန်တော်အလုပ်ဝင်ပါတယ်အဲဒီမှာ1999ခုနှစ်မှာကျွန်တော်ကုမ္ပဏီတစ်ခုတော့ထပ်ပြောင်းပြီးတော့မှမန်နေဂျာဖြစ်လာခဲ့ပါတယ်1999ကနေပြီးတော့မှ2013ခုနှစ်အထိကိုကျွန်တော်ဟာဒီကုမ္ပဏီနောက်ထပ် international ကုမ္ပဏီတစ်ခုသုံးခုမှာထပ်မံပြီးတော့မှဒီ manager ယာရုနဲ့ marketing manager business manager အစရှိတဲ့ယာရုတွေနဲ့ကျွန်တော်ဟာပြောင်းပြီးတော့မှ marketing management general management တာဝန်တွေကိုကျွန်တော်ထမ်းဆောင်ပေးရပါတယ်ကျွန်တော်ရဲ့စီးပွားရေးကုမ္ပဏီတွေမှာလုပ်တဲ့ဟာစုစုပေါင်း18နှစ်ကျော်ရှိခဲ့ပါတယ်အဲ့ဒီမှာကျွန်တော်2013ခုနှစ်မှာကျွန်တော်တို့မြန်မာနိုင်ငံအပြောင်းလဲမှာကျွန်တော်ပါဝင်နေတာနဲ့ကျွန်တော်ဒီမြန်မာနိုင်ငံမှာရှိတဲ့ British Council ကနေဦးစီးကျင်းမှုအုပ်ချုပ်တဲ့ပြိုးပင် program မှာကျွန်တော်ဟာ economic advisor ဘဝနဲ့ကျွန်တော်ဝင်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းဝင်ခဲ့ပြီးတော့မှ2014ခုနှစ်စက်တင်ဘာလမှာကျွန်တော်အလုပ်ထွက်ပြီးတော့မှအဲ့ဒီ2014ခုနှစ်စက်တင်ဘာလကစပြီးယနေ့တည်းကျွန်တော်ဒီ trainer part-time lecturer အနေနဲ့လုပ်နေပါတယ်ကျွန်တော်ဒီ trainer လုပ်တာကတော့ sales and marketing general management စသဖြင့်များစွာရှိခဲ့ပါတယ်ကျွန်တော်ရဲ့ဒီ employer တွေကြည့်မယ်ဆိုလို့ရှိရင်Mega Products Limited ပါပါတယ်ပြီးတဲ့အခါမှာ930လိပ်ကိုဖြန့်ချိခဲ့တဲ့ British American Tobacco Company ပါပါတယ်ပြီးတဲ့အခါမှာဟိုအရင်တုန်းကတော့လူသိများတဲ့ Malaysia ရေဝေးပေါင်တာ Onshanter အဲဒီ company ကတော့ Onza Products Limited Company ဖြစ်ပါတယ်နောက်ဆုံး company ကတော့ Brands Japan ကြီးထုတ်လုပ်တဲ့ City Boss Limited Company ဖြစ်ပါတယ်ကျွန်တော်အဲဒီ company တွေမှာစုစုပေါင်းနှစ်ပေါင်း18နှစ်ကျော်လုပ်ခဲ့ပါတယ်ကျွန်တော်ဆက်လက်ပြီးတော့မှဒီတင်ပြချင်တာကတော့ကျွန်တော်ရဲ့ပေါ့လေclient တွေမှာကျွန်တော်ဟာဒီ service sector FMCG ခေါ်တဲ့ fast moving consumer goods sector ပြီးတဲ့အခါမှာ industry product sector တွေမှာကျွန်တော်ဟာ company ပေါင်းများများစွာကို sales and marketing general management leadership နဲ့ soft skills training ကိုကျွန်တော်များစွာပေးခဲ့ပါတယ်ကျွန်တော်တို့မှာနာမည်ကြီး company တွေဆိုရင်တော့ဒီမှာ over group ပါပါတယ်နောက်ပြီးတဲ့အခါကျရင်ဒီGrand Guardian Insurance Company, Red Top, နောက်ပြီးတဲ့အခါမှာ Dr. Reddy's Laboratory, Japan International Cooperation Agency စတဲ့အဖွဲ့အစည်းတွေကိုလည်းပဲကျွန်တော်ပြီးခဲ့ရပါတယ်အဲ့တော့ကျွန်တော်အခုဒီ Essential Managerial and Leadership Skills ကိုကျွန်တော်စတင်ပြောပြပါမယ်ခင်ဗျာအရင်ဆုံးကျွန်တော်တို့ management ဆိုတာဘာလဲဆိုတာသိဖို့လိုပါတယ်အဲ့တော့ management ဆိုတာကတော့ဘာလဲဆိုရင်အဖွဲ့အစည်းတစ်ခုမှာလုပ်သော manager တစ်ယောက်မှာသူ့မှာ resources လို့ခေါ်တဲ့အရင်းမြစ်တွေရှိပါတယ်ဘယ်လိုအရင်းမြစ်လဲဆိုတဲ့အခါကျတော့လူသားအရင်းမြစ်တွေဗန္ဒာရေးအရင်းမြစ်တွေနောက်ပြီးရင်ဒီစက်ပစ္စည်းနဲ့ရုပ်ဝတ္ထုအရင်းမြစ်တွေရှိပါတယ်အဲ့ဒီအရင်းမြစ်တွေကို manager တွေကနော်ဒီအဓိက function ကြီး၄ခုပေါ့ဗျာ planning လို့ခေါ်တဲ့စီမံကိန်းချမှတ်ခြင်း organizing လို့ခေါ်တဲ့တာဝန်ဖွဲ့ဝေသတ်မှတ်ခြင်း leading လို့ခေါ်တဲ့ဦးဆောင်ခြင်း controlling လို့ခေါ်တဲ့ကြက်မှတ်အုပ်ချုပ်ခြင်းเนาะဒီလိုမျိုး၄ခုကိုလုပ်ပြီးတဲ့အခါကျတော့မှမိမိအဖွဲ့အစည်းရဲ့ချမှတ်ထားတဲ့ပန်းတိုင်ကိုရောက်အောင်ပွားရတဲ့လုပ်ငန်းစဉ်ကြီးကိုကျွန်တော်တို့က management process တနည်းအားဖြင့်စီမံခန့်ခွဲမှုလုပ်ငန်းစဉ်လို့ခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအခုပြရတဲ့ slide ကလေးမှာကြည့်လိုက်ပိုရှင်းပါတယ်ကျွန်တော်တို့ manager တယောက်ရဲ့အောက်မှာနော် resource တွေအနေနဲ့အကြံဖြေ၅မျိုးရှိပါတယ်အဲ့ဒါတွေကတော့ human resource လို့ခေါ်တဲ့လူသားအရင်းမြစ်financial resource လို့ခေါ်တဲ့ဗန္ဒာရေးအရင်းမြစ် raw materials လို့ခေါ်တဲ့ကုန်ကျန်းပစ္စည်းတွေ technological resource လို့ခေါ်တဲ့နည်းပညာအရင်းမြစ်နောက်တစ်ခုကျွန်တော်တို့ခုခေတ်ကြီးမှာ information resources သတင်းအချက်အလက်အရင်းမြစ်တွေဖြစ်ပါတယ်ခင်ဗျာအဲ့ဒီ resources ၅ခုကိုကျွန်တော်တို့ကတည်တည်ချာချာเนาะကျွန်တော်တို့အတူတူခေါ်တော့ POD POLC ခေါ်တာပေါ့ planning organizing leading controlling ဒီ၄ခုတနည်းအားဖြင့်တော့စီမံကိန်းချမှတ်ခြင်းပြီးတဲ့အခါကျလို့ရှိရင်တာဝန်တွေခွဲဝေသတ်မှတ်ခြင်းဥဆောင်ခြင်းကြက်မှတ်ကိုကဲခြင်းအဲ့ဒီတာဝန်ကြီး၄ခုနဲ့တည်တည်ချာချာအုပ်ချုပ်တဲ့အခါမှာ outcome or output လို့ခေါ်တဲ့ရလဒ်တွေထွက်လာပါတယ်အဲ့ရလဒ်တွေကတော့ဘာလဲဆိုတော့စစောကကျွန်တော်တို့က resources တွေကိုเนาะတည်တည်ချာချာစီမံခန့်ခွဲမှု
နိုင်နင်းစွာရှိခဲ့မယ်ဆိုရင်နံပါတ်1မိမိအဖွဲ့အစည်းကနေပြီးတော့မှချမှတ်ထားတဲ့ပန်းတိုင်တွေကိုရောက်မှာဖြစ်ပါတယ်နံပါတ်2မိမိအဖွဲ့အစည်းကထုတ်လုပ်လို့တဲ့အရေးသွေးပြည့်မီတဲ့ကုန်စည်တွေကိုထုတ်လုပ်နိုင်မှာဖြစ်ပါတယ်တတိယအချက်ကတော့တကယ်လို့မိမိကုမ္ပဏီဟာကုန်စည်ထုတ်လုပ်တဲ့ကုမ္ပဏီမဟုတ်ဘဲနဲ့ဝန်ဆောင်မှုတွေကိုပဲထုတ်လုပ်တဲ့ကုမ္ပဏီဆိုလည်းပဲအရေးသွေးပြည့်ဝတဲ့ဝန်ဆောင်မှုတွေထွက်လာမှာဖြစ်ပါတယ်အဲ့ဒါအပြင်ကျွန်တော်တို့က management တကယ်ကောင်းရင်တစ်ခုထွက်လာပါသေးတယ်အဲ့ဒါ efficiency ခေါ်တဲ့အလေးသွေးနေပါမှုနဲ့ effectiveness လို့ခေါ်တဲ့ထိရောက်မှုတွေဖြစ်ပါတယ်ဒါတွေအကုန်လုံးဟာဒါကျွန်တော်တို့ management တကယ်ကောင်းပြီဆိုရင်ရလာရမယ်ရလက်တွေဖြစ်ပါတယ်အခုကျွန်တော်တို့ management ကိုကြည့်ပြီးတဲ့အခါမှာ leadership ကိုဆက်ကြည့်ပါမယ်အဲ့တော့ management မှာကျွန်တော်တို့ POLC planning organizing leading controlling လို့ပြောခဲ့တဲ့အခါမှာ leadership ဟာ management ရဲ့ key function တစ်ခုဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ leadership ကဘာလဲလို့တည်တည်ချာချာလေ့လာကြည့်တဲ့အခါမှာ leadership ဆိုတာကလည်းပဲမိမိအဖွဲ့အစည်းကချမှတ်ထားတဲ့ဗန်းနိုင်ကိုရောက်စေရန်အတွက်မိမိလက်အောက်မှာရှိတဲ့မိမိရဲ့ဝန်ထမ်းတွေသို့မဟုတ်မိမိရဲ့အသင်းအဖွဲ့ဝင်တွေကိုဒါစီယုံပြီးတော့မှဩဇာနှောင်းပြီးတော့မှခေါ်ဆောင်သွားတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပါတယ် leadership ကိုကျွန်တော်တို့ပြန်ကြည့်ရင်အင်္ဂါရက်၄ခုပါပါတယ်နံပါတ်1 leadership ဒီ process လုပ်ငန်းစဉ်ဖြစ်ပါတယ်လုပ်ငန်းစဉ်ဆိုတာကတော့အချိန်ကာလကြာရှည်စွာလူပေါင်းများစွာအဆင့်ပေါင်းများစွာပါဝင်နေဆိုတာသိရမှာဖြစ်ပါတယ်နံပါတ်2 leadership လုပ်ပြီဆိုလို့ရှိရင် influence လို့ခေါ်တဲ့ဩဇာလွှမ်းမိုးနိုင်စွမ်းကိစ္စပါပါတယ်နံပါတ်3ကတော့ leadership ဆိုတာကမိမိနဲ့ team or group ပေါ့မိမိနဲ့အစုအဖွဲ့သို့မဟုတ်အသင်းရှိတော့မှလုပ်လို့ရပါတယ် leadership လုပ်မဲ့လူသည်မိမိနဲ့အတူအသင်းသို့မဟုတ်အဖွဲ့ဟာရှိနေရပါတယ်နံပါတ်4ကတော့အရင်အရေးကြီးပါတယ် leadership ကတကယ်ကောင်းပြီဆိုရင်ရလဒ်အနေနဲ့ goal attainment လို့ခေါ်တဲ့ဒီကျွန်တော်တို့ပန်းနိုင်ကိုရောက်ရှိအောင်ဆောက်လန်းနိုင်ရမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်တို့ leadership ကိုကျွန်တော်တို့အချင်းချုပ်အရေးပဲဖွင့်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေပြောရတဲ့အခါမှာ manager နဲ့ leader နဲ့အတူတူပဲလားကွာခြားသလားလို့ကျွန်တော်တို့ဒါကတော့တောက်လျှောက်ပြောကြပါတယ်ကျွန်တော် theory ရဲ့သဘောကိုအရင်ပြောပါမယ် theory ရဲ့သဘောအရတော့ leader နဲ့ manager တို့ဟာကွာခြားမှုတွေရှိတယ်လို့ပြောပါတယ်manager တွေကဘာလုပ်ရလဲဆိုတော့ manager တွေဒီနော်အဖွဲ့အစည်းကချမှတ်ထားတဲ့ system ထဲမှာပဲရှောက်နှံ့ကြရတယ်ဖြစ်လာသမျှနော်မိမိပေါ်မှာတက်ရောက်လာတဲ့တက်ရောက်မှုတွေကို react ခေါ်တာပေါ့တုံ့ပြန်ရတယ်အဖွဲ့အစည်းမှာရှိတဲ့အန္တရာယ်ဖြစ်နိုင်တဲ့ risk တွေကိုcontrol ပေါ့ရှော့ချရတယ်နော်ထိချုပ်ထားရတယ်ပြီးတဲ့အခါကျလို့ရှိရင်အဖွဲ့အစည်းကချမှတ်ထားတဲ့စည်းကမ်းတွေ organizational rules တွေကိုလိုက်နာလာအောင်လို့ကျွန်တော်တို့ကဒါကြိုးပမ်းဆောင်ရွက်ရတယ်ပြီးတဲ့အခါကျလို့ရှိရင်မိမိကိုယ်တိုင်ကလည်းပဲသူများတွေကိုဥဆောင်ဒီ direction လို့ခေါ်တဲ့လမ်းညွှန်မှုတွေပေးတယ်လို့မိမိကိုယ်တိုင်ကလည်းပဲအထက်ကချမှတ်ပေးတဲ့လမ်းညွှန်မှုတွေကိုခံယူပြီးတော့မှအကောင့်တွေပေါ်ရတယ်နောက်တစ်ခုတော့ဗာလဲဆိုလို့ရှိရင်နော်မိမိရဲ့လက်အောက်မှာရှိတဲ့ဝန်ထမ်းတွေကိုမှန်ရာကန်ရာလုပ်ဖို့လို့အမြဲတမ်းနော်ဒီတိုက်တွန်းပြီးတော့မှစေ့စော်နေရတယ်နော် push လုပ်တယ်ဆိုတဲ့စကားဒီမှာသုံးပါလို့ push ဆိုတာတော့တခါတလေမှာအတင်းအကျပ်ကိုလုပ်ရတယ်ဆိုတဲ့သဘောလေးကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့မိမိအဖွဲ့အစည်းဝင်တွေတယောက်တစ်ပေါက်ဖြစ်နေမှာဆိုလို့တဝူးချင်းစီရဲ့လုပ်ငန်းတွေဟာနော်အားလုံးသဟဇာတာဖြစ်ပြီးတော့မှနော်ဒီစုစည်းအားဖြစ်အောင်လို့ပဲကျွန်တော်တို့ဒီသူတို့ရဲ့ effort လို့ခေါ်တဲ့ကျွန်တော်အားထုတ်မှုတွေကိုညှိနှိုင်းကုတ်ကဲပေးရပါတယ်ဒါက manager တွေလုပ်ရတဲ့အလုပ်တွေလို့အကြံဉာဏ်တွေ့ရမှာဖြစ်ပါတယ်ဒါဖြစ်ရင် leader တွေကဘာလုပ်ရလဲ leader တွေကလုပ်ရတာကကြတော့ချမှတ်ထားတဲ့ system တွေမှာလုပ်ရင်းနဲ့အဲ့ဒီ system ကိုပါပြုပြင်ယူရပါတယ်နော်တော့ manager တွေကြတော့အင်္ဂလိပ်လိုပြောတော့ working in the system စနစ်အတွင်းမှာလုပ်တယ်လို့စကားပြောပါတယ် leader တွေကြတော့ working on the system အပေါ်မှာလုပ်တယ်လို့စကားပြောပါတယ်တကယ်တမ်းပြောချင်တဲ့အဓိကဆိုလိုချက်ကတော့ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ system ထဲမှာလုပ်ရင်းနဲ့အဲ့ဒီ system မှာရှိတဲ့ချိုးရင်းချက်အားနည်းချက်တွေကိုပါလိုအပ်ရင်လိုအပ်တယ်လို့ပြင်ဆင်ရမယ်ဆိုတဲ့အဓိပ္ပာယ်သက်ရောက်ပါတယ်နောက်တစ်ခုကတော့ဒီ leader ဆိုတာကအခွင့်အလမ်းတွေကိုဖန်တီးရပါတယ်တခါအခွင့်အလမ်းတွေကိုရှာဖွေရပါတယ်နောက်ပြီးတဲ့အခါကျရင်စောစောက system ကိုပြင်သလိုပဲအဖွဲ့အစည်းကအများကောင်းရာကောင်းကျိုးအတွက်ချမှတ်ထားသော organizational rules လို့ခေါ်တဲ့ဒီကျွန်တော်တို့ဟိုပါဒီအဖွဲ့အစည်းရဲ့စီကံစီမင်းတွေကိုလည်းပဲလိုအပ်ရင်လိုအပ်တယ်လို့ပြင်ဆင်ရပါတယ်ပြီးတဲ့အခါကျရင်တော့ကျွန်တော်တို့တွေဒီ strategic alignment လို့ခေါ်တဲ့เนาะကျွန်တော်တို့ချမှတ်ထားတဲ့ဒီ vision ပေါ့ leader ဆိုတာ vision ချမှတ်ရတယ်အနာဂတ်မျှော်လင့်ချက်ကြီးကိုအားလုံးကလက်ခံအောင်လုပ်ရတယ်လုပ်ပြီးတဲ့အခါမှာလည်းပဲအဲ့ဒီမျှော်လင့်ချက်နဲ့ကိုက်ညီတဲ့မဟာဗျူဟာမြောက်လှုပ်ရှားဆောင်ရွက်မှုတွေမဟာဗျူဟာမြောက်အကောင့်ပဲပုံမှုတွေဖြစ်အောင်လို့လုပ်ရပါတယ်အဲ့ဒါကိုကျွန်တော်တို့အင်္ဂလိပ်လို strategic alignment လို့ခေါ်ပါတယ်နောက်တစ်ခေါက်တော့ဗာလဲဆိုရင်မိမိရဲ့လက်အောက်ကပုံကိုယ်တွေကို motivate ပေါ့เนาะဒီစေတနာပါလာအောင်စိတ်တက်ကြွလာအောင်
လှုံ့ဆော်အားပေးရပါတယ်နောက်ဆုံးကတော့ဗါလဲဆိုရင်မိမိလောက်ကလူတွေကအောင်မြင်မှုတွေရရှိအောင်အတွက်တိုက်တွန်းအားပေးရတယ်မိမိရဲ့အောက်မှာရှိတဲ့လူတွေဟာခွန်အားတွေပြည့်ဖြိုးပြီးတော့မှအောင်မြင်မှုတွေကိုစုခုနိုင်ဖို့အတွက်ကိုဒါကျွန်တော်တို့ဒီလှုပ်ဆောင်ပေးရတာတွေရှိပါတယ်ဒါဒီကတော့ leader နဲ့ manager နဲ့လုပ်ရမယ့်အလုပ်ဆိုပြီးတော့မှစာသဘောတရားအရာပြောတော့တာဖြစ်ပါတယ်သို့တော့တကယ်တမ်းလက်တွေ့လုပ်တာတွေနောက်ပိုင်းဒီကျွန်တော်တို့ပြည်ထနာပြုတဲ့အခါတွေမှာလက်တွေ့လုပ်တဲ့အခါတွေမှာဘာသွားတွေ့ရလဲဆိုတော့စောစောကစာသဘောအရာ manager နဲ့ leader နဲ့ဟာကွာခြားတယ်ဆိုပေမဲ့တကယ်တမ်းကျတော့ manager ကောင်းတစ်ယောက်ပါလေပဲ leader ကောင်းဖြစ်ပဲနဲ့မအောင်မြင်တယ်လို့ leader ကောင်းဖြစ်ရှင်တဲ့လူပါလေပဲ manager ကောင်းမဖြစ်ပဲနဲ့မအောင်မြင်ပါဘူးဒါဖြစ်ရင်ဘာကြောင့်လဲဘာကြောင့်အဲ့လိုဖြစ်ရတာဘာကြောင့်အဲ့လိုဖြစ်ရတာလဲဆိုတော့ကျွန်တော်တို့က manager ဘဝနဲ့ရက်တီရှင်းတဲ့အသက်မွေးမယ်ဆိုလို့ရှိရင်အဖွဲ့အစည်းပေါင်းများစွာကိုတို့ကြလို့မှဝင်ပြီးတော့မှတာဝန်ထမ်းဆောင်ကြမှာဖြစ်ပါတယ်ကျွန်တော်ကိုယ်နိုင်ကိုเนาะအဖွဲ့အစည်း၈ခု9ခုလောက်မှာဒီကျွန်တော်ဝင်ပြီးတော့မှတာဝန်ထမ်းဆောင်ခဲ့ရပါတယ်ဒါကြောင့်မလို့เนาะကျွန်တော်တို့ဒီအဖွဲ့အစည်းပေါင်းများစွာဆိုတဲ့အခါမှာအဖွဲ့အစည်းတွေမှာရှိတဲ့ organization culture လို့ခေါ်တဲ့အဖွဲ့အစည်းတွေရဲ့ရည်ကြည်မှုကတစ်ခုနဲ့တစ်ခုနဲ့မတူပါဘူးရည်ကြည်မှုမတူညီသောအဖွဲ့အစည်းတွေမှာ manager တစ်ယောက်အဖြစ် leader တစ်ယောက်အဖြစ်ရှင်သန်ရပ်တည်ရမယ့်ပုဂ္ဂိုလ်ဒီ leadership လည်းကောင်းရပါမယ် management လည်းကောင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဖွဲ့အစည်းတွေကိုကြည့်မယ်ဆိုရင်လည်းဒီအဖွဲ့အစည်းတွေရဲ့ organization culture လို့ပြောတယ်အဖွဲ့အစည်းတွေရဲ့ယဉ်ကျေးမှုကိုကျွန်တော်အမျိုးလေးစားခွဲထားပါတယ်အဲ့ဒီခွဲထားတဲ့ပုံပေါင်းကိုကျွန်တော်တို့ competing values framework လို့ခေါ်ကြပါတယ်ဒါကျွန်တော်တို့ organizational development လောကမှာလူသိလည်းများသလို management လောကမှာလည်းလူသိအလွန်များပါတယ်အဲ့တော့အဲ့ဒီအဖွဲ့အစည်းတွေကိုလေးခုခွဲတဲ့အခါမှာအဓိကကျွန်တော်ဘာကိုကြည့်လဲဆိုတော့ဒီအဖွဲ့အစည်းတွေဟာ flexibility change and change လို့ခေါ်တဲ့เนาะအမြဲတမ်းပြောင်းလဲပြင်လဲရှိသလားအမြဲတမ်းပြောင်းလဲနေရသလားဒါကိုကြည့်ပါတယ်နောက်တစ်ခုကတော့ stability and control ပေါ့တည်ငြိမ်မှုကိုပဲအဓိကထားတာလားเนาะအဓိကထားပြီးတော့မှဒါ control လုပ်တာလားဒါကိုအဓိကထားကြည့်ပါတယ်ဒါ dimension တစ်ခုပါနောက် dimension တစ်ခုကတော့ဘာလဲဆိုတော့တချို့အဖွဲ့အစည်းတွေက internal maintenance လို့ခေါ်တဲ့အဖွဲ့အစည်းအတွင်းစုစည်းညီညွတ်မှုကိုပဲအဓိကထားပြီးတော့မှအာရုံစိုက်ပါတယ်တချို့အဖွဲ့အစည်းတွေကတော့ external positioning လို့ခေါ်တဲ့ပြင်ပမှာမိမိအဖွဲ့အစည်းကသူများတွေနဲ့ရှင်သန်ရုန်းကန်ပြီးတဲ့အခါကျတော့မှเนาะဒီနေရာတိစောက်မှုကိုအဓိကထားလှုပ်ဆောင်ပြတာတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုမျိုး dimension ၄ခုကိုဖွဲ့တဲ့အခါမှာဒီအဖွဲ့အစည်းတွေရဲ့ဒီယဉ်ကျေးမှုဟာပုံစံ၄မျိုးဖြစ်သွားတယ်အဖွဲ့အစည်းတစ်ခုတချို့အဖွဲ့အစည်းတွေက flexibility change လို့ခေါ်တဲ့ပြောင်းလဲပြင်လဲရှိမှုနဲ့เนาะပြောင်းလဲမှုကိုသူကအဓိကထားတယ်လို့တစ်ဖက်မှာလည်းပဲပြင်ပပတ်ဝန်းကျင်မှာမိမိနေရာကိုအာရုံစိုက်တယ်အဲ့လိုအဖွဲ့အစည်းတွေကကြတော့ဒါအဲ့လိုအဖွဲ့အစည်းတွေမှာလုပ်မယ်ဆိုလို့ရှိရင်အဓိက manager တွေမှာဘယ်လို skills တွေလိုလဲဆိုလို့ရှိရင် problem solving skills တွေလိုတယ်ပြီးတဲ့အခါမှာ change management skills တွေလိုတယ် innovation နဲ့ပတ်သက်တဲ့ skills တွေခေါ်တယ်အဲ့ဒီ skills တွေကိုတော့ကျွန်တော်တို့ဒါ management jargon option တော့ advocacy skills လို့ခေါ်ပါတယ်ဒါကတစ်မျိုးပါဒုတိယအဖွဲ့အစည်းကတော့ဗာလဲဆိုလို့ရှိရင်အဲ့လိုပဲ external position လို့ခေါ်တဲ့ပြင်ပပတ်ဝန်းကျင်မှာမိမိရဲ့နေရာကိုတည်ဆောက်ရင်းနဲ့တစ်ဖက်မှာတော့စောစောကလို change ကိုမလုပ်ဘဲနဲ့ stability and control မိမိအဖွဲ့အစည်းကเนาะဒီပါခေါ်လေတည်ငြိမ်အောင်အတွက်ပဲအဓိကဒါလုပ်တာဖြစ်ပါတယ်အဲ့ဒီလိုအဖွဲ့အစည်းမှာဆိုရင်တော့ manager တွေဒီဘာလုပ်မလဲဆိုလို့ရှိရင် motivating others သူများတွေကို motivate လုပ်ရမယ်ပြီးတဲ့အခါမှာကိုယ့်ရဲ့ power နဲ့ influence ကိုတည်ဆောက်ရမယ်အဖွဲ့အစည်းတွေမှာဖြစ်ပေါ်လာတဲ့ပြိပခါတွေကိုစီမံခန့်ခွဲရမှာဖြစ်ပါတယ်ဒီအဖွဲ့အစည်းတွေကိုတော့ကျွန်တော်တို့ကmarket skills တို့တဲ့အဖွဲ့အစည်းတွေလို့ခေါ်ပါတယ်ဒါဒုတိယအဖွဲ့အစည်းပါတတိယအဖွဲ့အစည်းကတော့စောစောကလိုပဲ stability control လို့တယ်သို့တော့သူကစောစောကလိုပြပပတ်ဝန်းကျင်မှာ position နဲ့မထားဘဲနဲ့မိမိရဲ့အတွင်းဒီ internal environment ခေါ်တယ်မိမိရဲ့အတွင်းပတ်ဝန်းကျင်မှာပဲတည်ငြိမ်မှုတွေတည်ဆောက်ရပါတယ်အဲ့ဒီလိုအဖွဲ့အစည်းတွေမှာအလုပ်လုပ်တဲ့ manager တွေ leader တွေကဘာလို့လဲဆိုတော့เนาะ personal stress ခေါ်တဲ့เนาะဒီဝန်ထမ်းတစ်ချင်းစီရဲ့စိတ်ပိစီမှုတန်ချောချမှုတွေကိုအားပေးရမယ် time management ကောင်းရမယ်အဲ့ဒီအဖွဲ့အစည်းဝင်တွေတဦးစီမှာ self awareness လို့ခေါ်တဲ့မိမိကိုမိမိသိလာအောင်မိမိအကြောင်းမိမိသိလာအောင်ကြိုးစားအထောက်မှုတွေကိုပံ့ပိုးပေးရမယ် problem solving skills တွေကိုကောင်းလာအောင်လုပ်ပေးရမယ်အဲ့ဒီ skills တွေအကုန်လုံးကိုကျွန်တော်တို့ဘာပြောလဲဆိုလို့ရှိရင် hierarchical skills လို့ကျွန်တော်တို့ကအတူကောက်ခေါ်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုနောက်စပရအဖွဲ့အစည်းကတော့တစ်ဖက်မှာလည်း flexibility and change ပေါ့နော်ဒီတစ်ဖက်မှာလည်းဒီဘာခေါ်လဲflexible 这个对方是不太好了。 အေးဟုတ်ပြီ 那另外一台上。 ဟုတ်ကဲ့ဟိုဒီမှာလည်းငါမလုပ်မိဘူးဒီနဲ့ကြည့်ရတာမလုပ်ပြီလား 对吧？啊， မလုပ်ဘူး 啊，要，我就好要，要，我们等一下。 ဟိုအေး
တော့ဘယ်လိုဖြစ်လဲ Yeah ဟုတ်ပါပါ တဲ့ဒီလိုရတာတာ Okay ရတယ်ရတယ် အဲ့တော့ဘယ်လိုလဲတက်ပြီ Okay ရတယ် ဟုတ်ကဲ့တဲ့ဘယ်လောက်ပြန်လဲ ဟမ် ဘယ်လောက်ပြန် နောက်တစ်ဆိုင်တစ်ခုတော့ကျွန်တော် တဲ့ ခုလောက်ရှိပါပြီဘယ်နှမိရှိပါပြီ ဘယ်လောက်ရှိခုလောလဲဆောအဲ့တော့တမန်တော်ဇရာတဲ့ဘော အဲ့တော့ကျွန်တော်ပြောခဲ့တဲ့စရုထမြောက်ဖွဲ့စည်းကတော့ပါလဲဆိုရင်တစ်ဖက်မှာ flexibility and change ကိုတော့ကြည့်တယ်ပြောင်းလဲနေရှိဖို့ကြည့်တယ်သို့တော်သူကပါလဲဆို internet maintenance လို့ခေါ်တဲ့အဖွဲ့အစည်းရဲ့အတွင်းပတ်ဝန်းကျင်မှာပဲတည်ငြိမ်မှုတွေဖြစ်အောင်အားထုတ်ပါတယ်အဲ့လိုဖွဲ့စည်းပြီးမှလုပ်တဲ့ manager တွေ leader တွေဟာ communication ကောင်းဖို့လိုတယ်ပြီးတဲ့အခါ team building and teamwork ကောင်းဖို့လိုတယ်မိမိရဲ့ team member တွေကို empower လို့ခေါ်တဲ့စွမ်းအားပြည့်နေပေးနိုင်ဖို့လိုပါတယ်အဲ့ဒီဖွဲ့စည်းမှာလုပ်တဲ့ပုဂ္ဂိုလ်တွေနဲ့ plan skills လို့ခေါ်တဲ့ပေါင်းစပ်ညှိနှိုင်းပြီးလုပ်တဲ့ skills တွေကအရေးကြီးပါတယ်အဲ့တော့ကျွန်တော်ပြောခဲ့တဲ့ဒီ organization culture ၄မျိုးကိုကြည့်တဲ့အခါဒီ၄မျိုးလုံးမှာကျွန်တော်တို့သွားတဲ့အဖွဲ့အစည်းတွေမှာပြောင်းလဲနေရမှာပဲအဲ့တော့အခုเนาะဒီပညာရှင်တွေရဲ့အဆိုအရတော့เนาะဒီ advocacy skills နဲ့ marketing skills ကိုအဲ့ဒီလိုမျိုးသဘာဝရှိတဲ့ organization culture တွေမှာ leadership တာတဲ့လူတွေကပုံအောင်ပြင်လို့ပြောပါတယ် plan skills နဲ့ hierarchical skills လို့ခေါ်တဲ့ဒီ skills နှစ်ခုကိုတောင်းဆိုတဲ့ culture တွေမှာတော့ဖြစ်ရင် management skills ကပိုလို့တယ်လို့ပြောပါတယ်အဲ့တော့ပြောချင်တာကကိုကကိုဘောတစ်လျှောက်မှာ manager တွေကြောင့်အနေနဲ့ရှင်းတဲ့တည်းတဲ့အခါမှာကိုကတော့ leadership ပဲကောင်းတယ် management မကောင်းဘူးကျွန်တော်ကတော့ management ပဲကောင်းတယ် leadership မကောင်းဘူးလို့လုပ်ရင်ဒီပုဂ္ဂိုလ်ရဲ့အောင်မြင်မှုနဲ့တက်မှုတွေကန့်သတ်နေတာဖြစ်နေမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေအောင်မြင်မှုအတွက်တော့ဒါ leadership ကို management ကို skills ကိုလုပ်ဖို့တိစောက်ဖို့လိုပါတယ်နောက်တစ်ခုကတော့ဒီကျွန်တော်တို့ leader တွေ manager တွေဘာလို့ skills တွေတက်ရမလဲအဲ့တော့ leader တွေ manager တွေတက်ရမယ့် skills ကအကြမ်းမြင်အပြင်ရေပုံးရအပြင်သုံးခုရှိပါတယ်အဲ့ဒါကတော့ဘာလဲဆိုအခြေခံမှာ technical skills လို့ခေါ်ပါတယ်ဒါကတော့ဘာသာဆိုင်ရာကျွမ်းကျင်မှုတွေဖြစ်ပါတယ်ဘာသာဆိုင်ရာကျွမ်းကျင်မှုဆိုတာဘာပြောတာလဲဆိုတော့မိမိဒီ marketing သမားဖြစ် marketing ကျွမ်းကျင်ရမယ်အကောင့်ဆိုကျွမ်းကျင်ရမယ်ပေါ့ဗျာနော် procurement ဆို procurement ကျွမ်းကျင်ရမယ်ဒုတိယကျွမ်းကျင်မှုကတော့ human skills လို့ခေါ်တဲ့ဒါကို interpersonal skills လို့လည်းခေါ်တယ် human skills လို့လည်းခေါ်တယ် people skills လို့လည်းခေါ်ပါတယ်เนาะအဲ့ဒါကတော့လူမှုဆက်ဆံရေး skills ဖြစ်ပါတယ်ဒါတွေကလည်းပဲကျွမ်းကျင်ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ conceptual skills လို့ခေါ်တဲ့တွေးခေါ်မျှော်မှန်းမှုဆိုင်ရာစွမ်းရည်ဖြစ်ပါတယ်အဲ့တော့ဒီ skills သုံးခုကိုရှိရမယ်သို့တော့ဒီ skills သုံးခုကိုဘယ်လိုရှိရမလဲဆိုတော့ကျွန်တော်တို့ management မှာ level သုံးခုရှိ top manager or top leader middle level manager or middle level leader lower level manager or lower level leader ဆိုပြီးတော့မှကျွန်တော်တို့အဆင့်သုံးဆင့်ရှိပါဒီအဆင့်သုံးဆင့်မှာပြန်ကြည့်မယ်ဆိုရင် lower level manager တွေမှာတော့ technical skills ကိုလည်းဘာသာဆိုင်ရာကျွမ်းကျင်မှုအလိုဆုံးပဲ middle level manager မှာတော့အဲ့လိုမလုပ်တော့ဘူး top level manager မှာတော့ technical skills ကနည်းနည်းပါးပါးပဲလိုတာဖြစ်ပါတယ်သို့တော့ human skills ကတော့ကိုကမိမိဒီ lower level manager ပဲဖြစ်စေ middle level manager ပဲဖြစ်စေ top level manager ပဲဖြစ်စေ human skills ကတော့အားလုံးလိုနေရမှာတွေ့ရမှာဖြစ်ပါတယ် conceptual skills ကိုကြည့်မယ်ဆိုရင် top manager တွေမှာ conceptual skills စီအလိုအဆုံးဖြစ်ပါတယ် middle level မှာတော့ top manager တော့မလိုတော့ဘူး lower level manager မှာတော့ဒီလိုအချက်ကအနည်းဆုံးဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တော့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဒါဆော့ဆော့ရေပုံကဟာနည်းနည်းလေးပြင်ပြီး specific ပေါ့ဒါဖြစ်ရင်ဒီရေပုံရ skills တွေအောက်ကနေပြီးတော့မှအဓိကတည်တည်ချာချာတွက်မှာဘာတွေလဲလို့ကျွန်တော်ကြည့်တဲ့အခါမှာเนาะ skills တွေကเนาะနည်းနည်းတော့များပါတယ်နံပါတ်1 skills ဆိုရောကိမှာ knowledge leadership နဲ့ပတ်သက်တဲ့ဘုဒ္ဓတော်တွေရှိရမယ် leadership theory နဲ့ပတ်သက်တဲ့ဘုဒ္ဓတော်တွေရှိဖို့လိုတယ်ဒုတိယကတော့ motivation theory နဲ့ပတ်သက်တဲ့ဘုဒ္ဓတော်တွေရှိဖို့လိုတယ်တတိယကတော့ strategic planning skills ပေါ့မဟာဗျူဟာမြောက်စီမံကိန်းတွေချတတ်ရပါမယ်နောက်တစ်ခုကတော့ communication ကောင်းဖို့လိုတယ်ဒါကတော့ဆော့ဆော့ကရေပုံက skill တွေမှာလည်းဒါအပိုင်းတစ်စိတ်တစ်ပိုင်းပါနောက်တစ်ခုက problem solving and decision making ပြဿနာတွေကိုဖြေရှင်းတတ်ပြီးတော့မှမှန်ကန်တဲ့နေရောတဲ့ ဆိုဗီယက်တွေကိုချမှတ်နိုင်တဲ့အရေးသွေးရှိရပါမယ် team building and leadership skill team တွေကိုတိစောက်တတ်ရမယ်ပြီးတဲ့အခါမှာ team တွေကိုလည်းပဲဥဆောင်တတ်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ coaching and delegation မိမိရဲ့အောက်ကလူတွေကိုတော့သင်ကြားပြသပြီးတဲ့အခါကျတော့မှလိုအပ်ရင်လိုအပ်တယ်လို့လုပ်ငန်းတွေကိုလွှဲလုပ်ကိုင်စေရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဖွဲ့စည်းတွင်မှာဖြစ်လာမဲ့ပြိပက္ခတွေကိုဖြေရှင်းနိုင်တဲ့စွမ်းရည်ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့စိစက်ညှိနှိုင်းရေးဆိုင်ရာစွမ်းရည် negotiation skill ဖြစ်ပါတယ်ဒီ skills 9ခုကိုကျွန်တော်တို့က
essential knowledge and skills ပေါ့ manager တွေအတွက်မရှိမဖြစ်လိုအောင်manager တွေ leader တွေမှာမရှိမနေထားရှိရမယ်ဘဟုတုတပညာရပ်တွေနဲ့တွန့်ကျင်မှုတွေဖြစ်တယ်ကျွန်တော်တို့ဒီပဲပြောကြအဲ့တော့ဘာဖြစ်လို့ဒီ skills တွေကအရေးကြီးတယ်ဒီ skills တွေကိုကျွန်တော်တို့ဘာကြောင့်ဒါစီးပွားတင်တယ်ဘာလဲဆိုတော့စောစောကကျွန်တော်ပြောခဲ့တဲ့ managerial and leadership skills တွေကိုရှိသော manager များသည်နံပါတ်1เนาะမိမိရဲ့အဖွဲ့အစည်းမှာ high performance လို့ခေါ်တဲ့မြင့်မားသောစွမ်းဆောင်ရည်ကိုဖန်တီးပေးနိုင်မယ်เนาะပြီးတဲ့အခါကျရင် profitability လို့ခေါ်တဲ့အမြတ်တွေကိုလည်းပဲပုံမှန်များစွာရရှိအောင်လို့ဆောင်ရွက်ပေးနိုင်မယ်နံပါတ်2အဖွဲ့အစည်းမှာဝန်ထမ်းတွေမြင်အောင်ဆောင်ပေးနိုင်မယ် employee engagement လို့ခေါ်တဲ့ဝန်ထမ်းတွေဟာအလုပ်ထဲမှာစိတ်ပါလက်ပါနှိမ့်မြုပ်လုပ်ကိုင်မှုကိုကျွန်တော်တို့ဖန်တီးပေးနိုင်မှာဖြစ်ပါတယ်ဥပဒေလာစိတ်မှာဖြစ်ပါတယ်တတိယကတော့စောစောကပြောခဲ့တဲ့ management skills နဲ့ leadership skills တွေရှိခဲ့ပြီဆိုလို့ရှိရင် manager တွေဒီ long term vision လို့ခေါ်တဲ့ရေရှည်မျှော်မှန်းချက်တွေကိုချနိုင်တာမကပဲနဲ့အဲ့ဒီရေရှည်မျှော်မှန်းချက်တွေကိုပြည့်ဝအောင်မြင်စေမယ့်ထိရောက်အောင်မြင်တဲ့မဟာဗျူဟာတွေကိုလည်းပဲချမှတ်နိုင်မှာဖြစ်ပါတယ်စရုပ်အချက်ကတော့ဗာလဲဆိုလို့ရှိရင်တကယ်လို့မိမိမှာဒီ management and leadership skills and knowledge ရှိခဲ့ပြီဆိုလို့ရှိရင်မိမိရဲ့အဖွဲ့အစည်းရဲ့ culture ကိုလည်းပဲအကျိုးရှိဆုံးအနေထားဖြစ်အောင်လို့ဟိုကပုံစံသွင်းနိုင်မယ်ပြီးတဲ့အခါကျရင်အဖွဲ့အစည်းက resilience လို့ခေါ်တဲ့ကြံ့ခံနိုင်အားကိုတည်ဆောက်နိုင်မှာဖြစ်ပါတယ်နောက်ဆုံးအရေးကြီးတဲ့ရလဒ်ကတော့ဗာလဲဆိုရင်မိမိမှာ management and leadership skills ခိုင်မာစွာရှိခဲ့ပြီဆိုရင်အဖွဲ့အစည်းမှာ innovation လို့ခေါ်တဲ့စမ်းသစ်ရွေးချယ်မှုတွေကိုလုပ်ကိုင်နိုင်မယ်ပြီးတဲ့အခါ sustainable growth လို့ခေါ်တဲ့ရေရှည်တည်တံ့တဲ့တိုးတက်ဖွံ့ဖြိုးမှုကိုကျွန်တော်တို့ဆောင်ကြည့်ပေးနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနှစ်ချုပ်ရမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ manager တွေတည်တဲ့အနေနဲ့မိမိတို့မှာမရှိမနေတတ်ထားတည်ထားရမယ်ဘဟုတုတတွေပညာရည်တွေနဲ့ skills လို့ခေါ်တဲ့တွက်ကျင်မှုတွေကိုတေချာပိုင်နိုင်ရရှိအောင်လို့စီးပူးလေ့လာကြဖို့လိုအပ်တဲ့ဖြစ်ပါကြောင်းကျွန်တော်အချင်းချုပ်ပြီးတော့မှပြပြအပ်ပါတယ်အခုလိုမျိုးအချင်းပေးတဲ့ထောင်တာကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒေါက်တာကျော်ဝင်းပါခင်ဗျာကျေးဇူးတင်ပါတယ်